မင်္ဂလာပါဂျာဒီဦးတို့တော်တော်လေးပူပါလေနော်ပရိစပိုင်းစီးတဲ့လူတွေနေပူထဲမှာလမ်းသွားလမ်းလာဒီဦးဆိုင်ကြပါနေပူကျဲထဲမှာသွားတယ်ရေခဲကြီးတောက်တာတို့ရေခဲကြီးနဲ့ရေခဲကြီးလက်မှာပုတ်ပြီးတော့လို့ဂုတ်ကိုရိုက်တာတော့မလုပ်ပါနဲ့အရန်အနေနဲ့များပါတယ်နောက်တစ်ခုလီတီယန်သမားတွေကိုမှားခြင်းနဲ့အခုလို့ပူပြင်းတဲ့ယာဒီဦးတို့မှာစိတ်ပူကြတော့မရှိပါဘူးလွယ်လွယ်သုံးလို့ရပါတယ်ကိုပစီကကိုကတခဲမျိုးစားကောင်းကောင်းသုံးထားတယ်တအားကြီးဟိတက်တဲ့တခဲမျိုးသုံးထားတာမဟုတ်ဘူးဆိုရင်မျိုးဆဲတွေနဲ့တေချာ quality ကောင်းတဲ့တခဲတွေသုံးထားတယ်ဆိုရင်စိတ်ပူကြတော့မလိုဘူးဒါပေမဲ့တတိလေးထားမှာတခုကအာသွင်းပြီးချင်းထုတ်မစည်းနဲ့စီစီပြီးချင်းအာမသွင်းပါနဲ့ကျွန်တော်ပြောတာသဘောပေါက်လားမသိဘူးအခုအပြင်သွားတော့မယ်အကိုကအပြင်သွားစရာရှိတယ်ဗျာကိုအပြင်သွားဖို့တော့ပြင်ဆင်နေတဲ့အချိန်မှာအာသွင်းဘူးကြီးကိုအာသွင်းကြိုးကြီးတတ်ထားမယ်ပြီးကမှကိုကအပြင်ကိုထွက်ပြီးဖနက်စီပြီးထွက်ခါမှအာသွင်းကြိုးဖြုတ်ပြီးတော့စပင်းကိုတက်ခွပြီးစီးသွားတာမျိုးမလုပ်ပါနဲ့အပြင်ကနေလည်းပြန်လာပြီးရောက်တာနဲ့တန်းပြီးတော့အာသွင်းဘူးဆွဲပြီးတော့အာသွင်းတာမျိုးမလုပ်ပါနဲ့ခင်ဗျာဒီပုံစံကအခုလိုပူပြင်းတဲ့ຢာကြီးဥရုမှာမဟုတ်ပါဘူးတခြားအချိန်တွေမှာလဲကိုကဟိုဒီစကစ်ပြားတွေတခဲဆဲတွေဆိုတာကကိုကအာသွင်းနေတဲ့အချိန်မှာလဲသူ့မှာအပူချိန်ရှိတယ်လို့အာပြန်ထုတ်တဲ့အခါမှာလဲသူ့မှာအပူချိန်ဆိုတာရှိပါတယ်သူအေးသွားမှကိုကပြစ်အာထုတ်သုံးမယ်သူအေးသွားမှအာပြန်သွင်းမယ်ဒီပုံစံလေးနိုင်ဝက်45မိနစ်ခြားပြီးတော့မှလှုပ်ဆောင်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဆိုင်မှာအလုပ်လဲအားနာလဲနေရလဲတအားပြင်းတာမှချွေးပါရွှဲလာပဲမီးလဲပြက်ထိုင်းပြီးရက်တောင်ခံနေရတယ်โอเคကျေးဇူးတင်ပါတယ်အားလုံးပဲ